ဒီနေ့ကတော့ရေချိုပစုံအကိတ်ကြီးတွေလက်လက်ဆက်ဆက်ရလို့ Gressa တို့ဒီရေချိုပစုံကိုအရင်ငင်းပြီးတော့ပစုံစီပြန်လေးချက်စားပြမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ဒီဝယ်ပြီးရရှိလာတဲ့ရေချိုပစုံတွေကိုကင်ပါမယ်ကင်ဖို့အတွက်အရှိရာဒီလက်တွေကိုကက်ကြီးနဲ့ကိုက်ပေးထားမယ်ပြီးတော့အခွန်တွေအားလုံးကိုခွာပေးထားလိုက်ပါမယ် Gressa တို့ဒီဖြတ်ထားတဲ့လက်တွေကိုလွတ်ပြစရာမလိုဘူးအဲ့လက်တွေကို Gressa တို့အကျိတ်ပြီးတော့အရင်ငင်းမှာဖြစ်ပါတယ်ဒီအခွန်ခွာပြီးရရှိလာတဲ့ပစုံတွေကိုအရသာနေပါမယ်စားစနွင်းအချိုမုတ်တကြားလေးအနှဲငယ်ထည့်ပြီးတော့နယ်ပေးထားလိုက်ပါမယ်အရသာနေပြီးပြီဆိုရင်တော့နိုင်ဝက်လောက်ခဏနှက်ထားပါမယ်စောနာကဖြတ်ထားတဲ့ဒီပစုံလက်တွေကိုတေးသေးလေးတွေဖြစ်သွားအောင်ကက်ကြီးလေးနဲ့အရင်ဆုံးကိုက်ပေးပါမယ် Gressa ကတော့မြန်မြန်ဆန်ဆန်ဖြစ်အောင်လို့ဒီကိုက်ထားတဲ့ပစုံလက်တွေကိုဘလန်ဒါနဲ့ရေးထည့်ပြီးတော့ကြိတ်ပေးလိုက်တာဖြစ်ပါတယ်ကဲဒီလိုကြိတ်ပြီးရရှိလာတဲ့ပစုံလက်တွေကို Gressa တို့အရင်ငင်းပေးလိုက်ပါမယ်ဒီလိုမျိုးလေးဖြစ်သွားအောင်ဒါအရင်ငင်းပေးလိုက်တာဖြစ်ပါတယ်ဒါပစုံချက်ဖို့အတွက်အရသာနေထားတဲ့ပစုံရဲ့ဒီပစုံလက်ကိုကြိတ်ပြီးတော့အရင်ငင်းထားတာရဲ့ကြက်သွန်နီနှလုံးကိုပပလှီးထားတာရဲ့ဒီကြက်သွန်ပြူနိုးဆင်းထားရတော့အစင်သစ်ပြင်ထားပါမယ်ပေါင်ပစ္စည်းအလုံးအစင်သစ်ဖြစ်ပြီဆိုရင်တော့ချက်ဖို့အတွက်စီထည့်ပါမယ်ပြီးရင်စနုံးမုံလေးနဲ့ငယ်ထည့်ပါမယ်ပြီးတော့ Gressa တို့ဒါအစင်သစ်ပလှီးထားတဲ့ဒါကြက်သွန်နီတွေထည့်ပေးလိုက်တာဖြစ်ပါတယ် Gressa တို့ဒီကြက်သွန်နီစီတက်ဖို့အတွက်နည်းနည်းလေးဖြန့်ပေးလိုက်တာဖြစ်ပါတယ်ပြီးရင်တော့အယောင်အတွက်ဒါငရုတ်သီးမုတ်ထည့်မယ်ပြီးရင်ကြက်သွန်နည်းနည်းပျော့သွားတဲ့အထိစီတက်ပေးလိုက်ပါမယ်ကြက်သွန်အနီပျော့သွားပြီဆိုရင်တော့ဒါကြက်သွန်ဖြူထည့်တာဖြစ်ပါတယ် Gressa တို့ကြက်သွန်ဖြူနဲ့ကြက်သွန်နီကိုလုံးဝနည်းနည်းလေးမချွတ်တချွတ်အနေထားထိဒါစီတက်ပေးတာဖြစ်ပါတယ်ဒီလိုအနေထားလေးစီတက်ပြီးပြီဆိုရင်တော့စောနာအရင်ငင်းထားတဲ့ပစုံရည်များထည့်ပေးပါမယ်ပြီးရင်ပစုံရည်လေးနည်းနည်းခန်းတဲ့အထိထည့်ပေးလိုက်ပါမယ်ဒီလိုအရင်မခန်းတခန်းအနေထားရောက်သွားပြီဆိုရင်တော့အရသာနေထားတဲ့ပစုံတုံများထည့်ပေးလိုက်ပါမယ်ဒီပစုံတုံနဲ့စီတက်ထားတဲ့အနှင်များနည်းနည်းလေးသမသွားအောင်ဒါပွေပေးတာဖြစ်ပါတယ်ပစုံတုံအကောင်တစ်ဖက်ကျက်သွားပြီဆိုရင်တော့တစ်ဖက်ကိုလှန်ပေးပါမယ်ကဲလီလိုနေထားလေးရောက်ပြီဆိုရင်တော့ Gressa အပေါ်ကနေအဆက်အတွက်ဒါငရုတ်တီးတောင်လေးထည့်ပေးတာဖြစ်ပါတယ်အရသာနှဲငယ်လိုသေးလို့စားလေးနဲ့တကြားလေးအနှဲငယ်ထည့်လိုက်တာဖြစ်ပါတယ်ကဲအခုဆိုရင်တော့စားလို့အရန်မဲ့ကောင်းတဲ့ပစုံတုံစီပြန်ဟင်းလေးရရှိလာပြီဖြစ်ပါတယ် Gressa ဒီပစုံလက်ကိုအရင်ငင်းပြီးတော့ချက်ထားတဲ့ပစုံတုံစီပြန်ဟင်းကဘယ်ဟင်းနဲ့မှမတူပါဘူးအရန်ကိုစားလို့ကောင်းပါတယ်မင်္ဂလာပါဗျာဗိုက်တဲ့စာဖူးဘလော့လေးပြန်နေကြိုဆိုပါရစေ Gressa ဒီနေ့ဒါကတော့ပစုံကြီးတွေပေါ့နော်ရေချိုပစုံကြီးတွေအကြီးတွေရလို့ဒါပစုံကိုသူကအဲ့ပစုံစီပြန်ငင်ပြီးတော့ကိုချက်ထားတယ်ပစုံကြီးတွေကြီးတွေပေါ့နော်ဒီဟာကြီးတွေဒီပစုံစီပြပြနဲ့ချက်ထားတဲ့ပစုံဒီနဲ့တရား Gressa ပစုံရဲ့ချင်းဟင်းနဲ့ပေါ့နော်နဲ့ဒီဘက်ကတော့မြူသီးစားတောင်းနဲ့ပြီးမှတော့အရန်လေးတွေဟိုကငချောက်ဖုတ်ကလေးတွေဟိုအလေးထည့်ထားတယ်ပေါ့နော်ဆိုတော့အဓိကဒီပစုံစားခြင်းလို့ပေါ့နော်ဒီပစုံကြည့်ပါဦးရစားမယ်လက်ကဆေးပြီးပါပြီသမီးကပူတော့နေလက်ပူတယ်အဲ့ဒါရေဒီဘက်ကိုရဆက်တာတန်ကြီးပြီးစားတောင်းလေးပေါ့နော်တန်ကြီးစားတောင်းလက်နဲ့ပဲနေပေါ့နော်စားတောင်းလေးစားပါဦးခင်ဗျာဖောင်းအောင်ဒီပစုံကသူများရောပုံမှန်ချက်တယ်နော် Gressa တော့ဒီအရင်ငင်းပြီးတော့ပစုံစီပြန်ပြီးတော့အရင်ငင်းပြီးတော့လက်တွေအရင်ငင်းပြီးတော့ချက်တော့သူကအရသာလေးပင်ပြီးတော့သူကချိုးတယ်ပို့ပြီးတော့ဒီပစုံ Gressa လို့လိုက်ချက်စားကြည့်ဒီလိုမစားဘူးနိအဲ့လိုကတော်တော်လေးကိုစားလို့ကောင်းတယ်
ရလာတော့အချိုးပြီးတော့လေးပင်စိတ်အမောအမျိုးကြီးစားတော့ရချင်းချင်းရဟွာလေပစုံရကွက်လီပါ好在，对了。